ငါးရီကွန်ကြော်မှာတန့်တန့်လေးနဲ့မွေးလေးနော်အရန်ကောင်းတာလုံးဝညီနဲ့မနဲ့တာသူ့ရဲ့အသက်ပဲတိလားဂျင်းကျက်တုံပြူ9ချင်းနဲ့လေမုံနကိုဟော့လို့နေပြီးတော့ကြော်ထားတာမန္တလေးမျိုးကလာတာအရန်ကောင်းဘိုးဘွက်ကွဲနော်ချစ်တို့အရန်စားတော့နာမကျန်နီလာငါးရင်ကိုကြော်လေးအမလီမွေးလိုက်တော့မွေးနေတာမကျန်ဟော့လို့အထုပ်ကြီးမျက်နာတင်ကြီးမျက်နာစားလောက်ရှိတယ်မကျန်ဟောလို့အထုပ်ကြီးတစ်ထုပ်ကမှမင်းတို့ထောင်ကနေနေလေရောင်းချပြီးတာမမြင်ပိုက်ကလေးဆိုတာဈေးနှုန်းချိုသားရမယ်လုံးဝစားကောင်းစီရမယ်ဆိုတော့ပြောစရာမလိုဟုတ်ပြီနော်အရန်ကောင်းအတန်လေးပဲနောက်ကြည့်စားကြည့်နည်းနည်းစားကြည့်ချုပ်ကြည့်စက်ပြလိုက်ပါမယ်နဲ့ပြတယ်ပါဦးရန်ကောင်းအဲ့လိုကောင်းတာဝေးပြီးတော့လေအိုးရင်းတက်တဲ့မြူနဲ့လေးရလေအရန်ကောင်းတာချစ်တို့ရထောင်ကနေလေးနဲ့လာယူငါးရီကွန်ကျော်နီလာမန္တလေးမြို့ရဲ့လုံးဝနာမည်ကြီး